တို့မဆိုရာတဘာဝကြီးကယူနန်လေရာတွေကိုပေးရလိုက်တဲ့စကူရှင်အစံဆုံးတို့လက်ဆောင်မှာဖြစ်ပါတယ်။နိစင်စုံလာကောင်းနေအော်တိုဘားတော့အထိတို့မော်တွေဇစ်ကွယ်ဝင်လာတဲ့အမြင့်ဆုံးကာလဖြစ်ပါတယ်။ဒေတာအတီတီကလာတဲ့တို့မော်တွေကယူနန်မှုရွှေဖွားတို့မော်အယောအဝဲစင်တာမှာဆူဆင်းနေကြပြီးကူမင်းကတို့မော်တွေနဲ့တာတစ်ဆိုင်တဲ့ပဒေတာဘွေးကြီးကဒီမှာပဲဆက်တင်လိုက်ပါပြီ။အားလုံးပဲမင်္ဂလာပါ။လေးပါးရာဒီထဲမှာကုမင်းမျိုးအစစ်စင်ကနေချိုးဆိုလိုက်ပါရယ်။အခုကျမရောက်ရှိနေတဲ့နေရာကတော့အဲ့ဒီယူနန်ပြည်နယ်မြို့ရှေဟွာတိုးမွန်အရောက်ဝဲဇစ်ပဲဖြစ်ပါရယ်။ဆက်လက်ပြီးတော့အဲ့ဒီတိုးမွန်နိုင်ငံကြီးကဘယ်လိုမျိုးလဲဆိုတော့အတူတူသွားကြည့်လိုက်ပါ။ယူနန်မြို့ရှေဟွာတိုးမွန်အရောက်ဝဲစင်တာကတရုတ်နိုင်ငံလုံးမှာအကြီးဆုံးတိုးမွန်လက်ကားစင်ကြီးဖြစ်ပါရယ်။နေတဲ့အယုံတွေ့ချင်မှာဒေတာအတီတီကလာတဲ့တိုးမွန်တွေကဆိုင်မအပိခင်းမို့မျိုးကမ်းမို့ချင်းထုံမို့ကမ်းပါမို့တွေကမင်းလုံးတွေပြာသွားတဲ့အဖြစ်များပြားပါတယ်။ကုမင်းမမရှိခွားကနဲ့လက်ပလာနဲ့ပြန်မလို့တူရှိပါဘူး။ဇေယပြာလည်းစီပြီးကိုကြိုက်တဲ့တုံးမို့တုံးလေးမျိုးဝယ်ဖို့ရှာဖျားကအရာတာကောက်တစားပွဲချင်လိုက်ပါတယ်။မတူနေတဲ့မော်မျိုးမှမတူနေတဲ့ချေပြူနီးတွေရှိပါတယ်။အဲ့ဒီတွေထဲမှာမိုချိုတာကတော့လူတို့များများရဲ့အကြိုက်ဆုံးပါပဲ။အတားကောင်းပြီးလှစတဲ့တုံးမော်တွေကိုပါပါလေးတွေလီအယူဒီတုံးလေးတော့ကျွသွန်ဖြူနဲ့တွဲလိုက်ရင်လူကိုမမိုးစေတဲ့အရာတာရရှိနေမှာပါ။ယူနန်နေသားတွေဟာတုံးမော်ပေါ်ကြက်နေတဲ့မူကအယူသေးကြီးစိတ်ဝင်နေပြီးရှာဖျားနဲ့ခံစားပြီးအရာတာဝမှာစဉ်းစားနေပါလေ။ပင်နေရာကိုရောက်ပြီးပယ်လို့ချင်မှပဲဖြစ်နေပါစေ။တုံးမော်ရတာယူနန်နေရာတွေရင်မိတ်ပြီလို့မရတဲ့တတိယတန်တာမှုတစ်ခုပါပဲ။နှွေမာမှုအစားချင်းစားတော်ပွဲဆိုင်ရတော်ပါပဲ။တုံးမော်ကအရာတာအရန်ကောင်းလို့စားသုံးသူရဲ့စိတ်ကိုအမြဲတမ်းပိုင်နိုင်ပါရဲ့။အခုချက်ချင်းပဲတင်ချရတဲ့တူနဲ့တူကုမင်းမျိုးကလာပြီးတိုးတော်ကြမှာပုံကွယ်နေတဲ့အရာတာကောင်းတွေကိုရှာဖွယ်လို့ဒီတမထူးချားတဲ့လူလောကအရာတာကိုမြည်ဆန့်ရှင်းလိုက်ပါ